YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာလောကမှာလူရယ်လို့ဖြစ်လာရင်မိဆုံဖားဆုံနဲ့နေကျင်ကြတဲ့လူတွေကြီးပါပဲကျွန်တော်လည်းနေကျင်တာပေါ့ဒါမဲ့ကျွန်တော်ဘဝမှာမွေးကလေးကအဖေနဲ့အမေကဘသူလဲဆိုတော့ကျွန်တော်မသိခဲ့ရဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်အမေကကျွန်တော်မွေးပြီးပြီးချင်းထားခဲ့တာလို့ကျွန်တော်မွေးစားအမေကကျွန်တော်ပြောပြလို့ကျွန်တော်သိလိုက်ရတယ်ကျွန်တော်အမေရင်းရဲ့နာမည်ကဒေါက်တာခင်လာပြည့်ဝန်းနဲ့ကျွန်တော်အမေကဘာဖြစ်လို့ကျွန်တော်ရင်းရဲ့ဆက်ဆက်ထားခဲ့ရလဲဒီအကြောင်းတွေကိုကျွန်တော်အရင်သိကျင်လိုက်တာဗျာမေဘာပဲဖြစ်နေဖြစ်နေအမေတော့တားလို့လှက်လှက်လေးတခွန်းခေါ်လိုက်ရင်တချင်နေပါဗျအမေရဲ့အမေစီကိုကျွန်တော်တနေ့မရောက်ရအောင်လာခဲ့ပါမယ်။ဟေးဒါမေမေရဲ့ဇာတိရွာလေးရနေဒီဘာလို့ပြောင်းလာခဲ့ရလဲ။ဒါကြီးပြရမပြောင်းသူကောင်းဖြစ်ရဲ့တဲ့ဘယ်လိုပဲအချိန်နဲ့ပြောင်းဖြစ်နေထားရတာပေါ့သတိပါလေမင်းအမေပတ်ဝန်းကျင်ကပြောတဲ့စကားတွေကြောင့်မိဒီကိုပြောင်းလာတာအမေဘသူတွေပါပဲပြောပြောအမေတားရမိပါလားตาเย่ตางวจินะตาโอ้มวยซาตาโดပြောယုံနေအမေပြောင်းနေတာမဟုတ်ပါဘူးตาအမေစမွေးကလေးကတရွာလို့တည်နေတာပဲလက်တယ်မရင်ရွှေအပြူကြီးကဘလို့လို့ကလေးဝင်နိုင်ပါလဲตาလေးအမေစမွေးကလေးကတရွာလို့ဂျင်ညာမျိုးတော့ကိုအမေကမွေးစားခဲ့တာပါပြီးတော့ตาလေးအရွယ်ရောက်လာရင်တနေ့ကျရင်အမေဖွင့်ပြောမယ်ဟေးဆိုတဲ့ရည်ရွယ်ချက်နဲ့မင်းမျိုးသိပ်ဝင်နေခဲ့ရတာပါ။တောင်းဖွင့်ပြောတော့လဲအမေကရှင်နာနာနဲ့ဖွင့်ပြောခဲ့ရတာပါ။အမေရင်းကသူ့သားလေးကိုတွေ့ကျင်ရှာမှာပဲဆိုတဲ့စာနာစိတ်နဲ့အမေဖွင့်ပြောခဲ့ရတာပါ။အ
အမေရတော့လေအမေဘွားနဲ့အမေရှင်းနေနေပါလေကျွန်တော်နားလေပါလေကျွန်တော်နားလေပါလေမေကျွန်တော်ရဲ့အမေရင်းကဒေါက်တာဒေါက်ခင်နားပြီဝင်ဆိုဟုတ်ကဲ့ဒါခုလောက်ဆိုရင်ဆရာဝန်မကြီးဖြစ်နေတော့ပြီပေါ့သူသားလေးကိုစမွေးတော့ဟာဆေးချောင်းတက်တုံးနဲ့ရှိတယ်လေကျွန်တော်ရဲ့အမေရင်းကဗျာကျွန်တော်ဘာလို့ခုနေဖြစ်တော့အမေအမေနဲ့ကကနာမသိပါဘူးတားရဲ့သူ့ကြောင့်နဲ့သူတော့ရှိမှာပါခင်ဗျာတားရဲ့ဒီကြောင့်နေမေးမနေပါနဲ့လားမေးလိုက်ပါလားကျွန်တော်ရဲ့အမေရင်းကိုကျွန်တော်အရင်တွေ့ရှိတာပါဗျာတာတာတာရဲ့ပစ္စည်းပဲตาเมียตาอำมาตย์เปียไปเกะติติคันปิสิเปบอตาเยตาตะเต้ลงทีติซอกๆตัวมาเนาะโอเคป่ะดิปิสินี่ห่าตาเนี่ยตาเมียด็อกเตอร์ขินละบีบอดูเยจ้ามาเสร็จไปมั้ยอดิกะติติคันปิสิเปบอตาเยอะตาไม่เปี่ยวซินเนาะโอเคမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလုံးပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်စီချင်တာလေအမေဆန္ဒအခုလိုမျိုးသွားပြန်တော့လေမသွားစီချင်တာလေအမေဆန္ဒပဲဖြစ်နေပြီတားရဲ့အမေသားမျိုးခွဲသွားချင်လို့မဟုတ်ပါဘူးအမေအချင်းနေလေးပြီးတော့သွားသွားချင်လို့ပါဟာမနော်အေးမောင်အေးမောင်လေးရှိကိုရှိတယ်မေဟိုကိုအေးမောင်ကြီးကလေပန်းလန်စီုံမှာကားမောင်းတာအမေရဲ့ဟိုအိတ်စိုံပန်းရှင်ရလေကျွန်တော်အမေဒေါက်ခင်လာပြီဘူးလေမေဟိုအမေပြောတဲ့ဒေါက်တာဒေါက်ခင်လာပြီဘူးလေကြီးပါငါကလည်းမျိုးမသိထားနိုင်လို့သာမင်းကိုဖိတ်ပြောရတာအဲ့လိုကိုသားသမီးကိုစော့ပြစ်နိုင်ရတယ်မိမမျိုးစီကိုမင်းကိုပြန်လော့မှာတော့ငါတော့ခက်လက်လက်ပဲတော့ကြာသားရဲ့မခွဲနိုင်တော့ပါဘူးအမေနဲ့တူပဲနေပါဆိုရင်ကြာငါပဲရင်ကွဲရမှာဟဲ့မေသားမျိုးရှင်ခွဲအောင်ဘယ်တော့မှမလုပ်ပါဘူးမေကျွန်တော်မေရှင်ကကျွန်တော်တကယ်ချစ်တယ်ဆိုလို့ရှင်အခုလိုနှိရှင်လာမှာဘယ်ပြစ်ထားပါမယ်မေเนาะဟိုကျွန်တော်တကယ်မချစ်လို့ပြီးတော့ဟိုကျွန်တော်တက်ပို့ပြီးတော့တန်ရုံးစင်ရှင်းရမယ်တူရှိလို့သူကျွန်တော်အခုလိုမျိုးပြစ်ထားပါမေဟုတ်မေเนาะဒါဆိုရင်မသွားပါနဲ့တော့လားတားရယ်မေကျွန်တော်ဒီတစ်ခုတော့ခွင့်ပြုပါမေကျွန်တော်အမေရှင်မြင်တာပေါ့ကျွန်တော်တွေ့ဖို့ချင်လို့ပါဗျာပြီးတော့ကျွန်တော်မေးเสียရလဲရှိလို့အမေကျွန်တော်စိတ်ပူမယ်ဆိုတော့ကျွန်တော်သိပါတယ်အမေအမေစိတ်ချာနော်ကျွန်တော်လေကျွန်တော်နေခိုင်းမယ်ဆိုရင်တော့မှကျွန်တော်နေမှာမဟုတ်ဘူးလေကျွန်တော်အမေသူပဲပြန်လာမှာကျွန်တော်လည်းစိတ်နာနာနဲ့ကြည်ပြင်းခဲ့ရတာပါဗျာဖက်တာအဲ့လိုမပြောရဘူးလေငရဲကြည့်လိုက်မယ်သူ့မှာလည်းသူ့အကြောင်းနဲ့သူအဆင်မပြေရတဲ့ရှိနေမှာပေါ့ကို့အမေရေ
ကန်ချီထဲတဲ့စကားလေးမပြောပါဘူးလေသားရဲ့နော်ဟုတ်ကဲ့ပါမေကျွန်တော်မပြောတော့ဘူးနော်အဲ့ဒါဆိုရင်ကျွန်တော်တော့တော့ပါမေကျွန်တော်ကိစ္စလေးပြရမယ်ကျွန်တော်အမေစီကိုချက်ချင်းပြန်လာခဲ့မယ်နော်မေနော်ဘာမေနော်မေအေးပါအေးပါအမေကောင်းကင်လည်းပို့ပေးမယ်လေသားရဲ့ခလာလာလာစကားပြောပါလိမ့်မယ်တားရယ်သူတောင်းဝင်နေပါနဲ့တန်းနေပါပါလေအေးနေတယ်လည်းကြာခဲ့ပြီလို့ဘာမဲသူတောင်းကိုပြေးခဲ့တယ်ဆိုရင်းနေနေတာနဲ့ဒီကမ္မနီစာအကြောင်းရှိပါဟုတ်တယ်ပါအဲ့ဆွဲဆွဲလေးကိုကျေးဇူးပါဘာမဲမဆောင်မနားထောင်တော့ကိုတို့ချင်းလည်းဆုံးလို့နေတယ်။ရော။ဘာလုပ်ဝင်ရလို့ကောင်းပေါ့ရရင်တော့လည်းဥစ္စာဒီမှာလမ်းနေရရွာလမ်းနေလို့ပို့လာ။ဖိတ်စားပါမယ်။တော့ကောင်းဆွမ်းစီပေါက်တက်ပါလေ။ရွာမလေးကကိုရင်းဝင်ရတော့ဆက်ချက်ခင်းလာပြီ။အမေတောင်းလို့ဒီစိတ်ကလေးမှကိုဆုံးချပါတော့တိုင်း။ဖိတ်စားနေနော်။ဟာဘာမှစိတ်မ။ဟာကောင်းကားလာလေ။မင်းရွှေဩမချူလာဩတူတူပြောပါရှင်ဒီမှာကလေးလက်မြင်သွားအောင်လာပြီလာပြီပါကိစ္စနမချူလာပါကိစ္စမှတော့မရှိပါဘူးမရေမတ်ဒီနဲ့ချန်လေးကိုယောက်ပြီးပြောင်းတော့မလို့ဆိုအဲ့ဒါတိကျင်လို့လာမေးတာပါမနေကိုကိုမနေရလို့ယောက်လာဘာဖြစ်လဲရှင်တို့လည်းဆက်ဆုလိုက်အမကလည်းဘာတွေပြောနေလဲကျမကအကောင်းမေးတာပါအမအမမလုံးလည်းဖြစ်နေပြီတော့
Kau belum lepas mana? Tiup le, kalau mai biu iya, kalau bawa makan orang sini dua ribu, kalau biu mai biji pih dua ribu lalu wa. Macam mana? Cuma bawa biu mai biji pih mana? Tu mian tu dah lakukan biu le, biu tak biu le mana? Kau nama, di kalau biu mai biu sah, nampak jangan ni. Amah rali, kalau bawa makan orang sini cium orang, kalau mai dia orang bodi le, tu lama korol le, macam tu bawa umai ye, tak ada payung mutar lagi. Oh, dah nak pergi siapa? Tobi tobi. ไม่ใช่ป่ะทาริกก็ล่ะกวยป่ะแกเมียกูบาลงมั้ยฮะเปล่าๆล่ะกูยิ่งมองฉันเอาดีกว่าด้วยล่ะเลยสรเอากูยิ่งมองเตียตาเลยอ่ะไม่อ่ะงาไอ้ดีตะบ้าไม่เปล่าหรอกพ่อกูอ่ะเมนูตามมีจริงส่งจ้องจ้าล่ะงาบ่าวกว่า ကျွန်တော်ကတော့ဗျာဒေါက်တာခင်လာပြီဝန်ဆိုရဲကျွန်တော်အမေရဲ့မျက်နှာကျွန်တော်အရမ်းမြင်ဖို့ခြင်းပဲအဲ့ဒါကျွန်တော်အဖြစ်ချင်းဆုံးဆန်တာကျွန်တော်အလုပ်ချင်းဆုံးပဲဗျာအေးပါကွာငါအားလုံးစီစဉ်ပြီးပါမယ်အခုရေးကြီးဆုံးကမင်းအနေနဲ့အိန္ဒိယရရဆင်းရဲခြင်းခြင်းမြင်ဖို့ပဲလို့ဘာဖြစ်လို့လဲဆိုတော့ဆီယာမာရဒီစီစဉ်ဝင်ပိုင်ရှင် Alam yang cium lisa aku kan dia lulus sudah, mana yang bunganya lulus mungkin.
ကျွန်တော်ဘာလုပ်ရမှာလဲဗျာကျွန်တော်ရဲ့အမေကိုကျွန်တော်အမေရဲ့သားပါလို့ပြောရတယ်ပြီးတော့မရှိဘူးမှာလေအခုကလည်းဆရာမကြီးရဲ့ဆရာကြီးကရှိသေးတယ်ဆိုတော့ဟမ်ဆရာမကြီးရဲ့ဆရာကြီးဆိုတာဘာပြောတာလဲဗျာသူ့ယောက်ျားလေးကွာသူ့ယောက်ျားအခုကလည်းသူတို့ဂုံတိတ်ခံတဲ့သူတို့နေနေကြတာဆိုတော့မင်းတို့တားမိချင်းတွေ့ပြီးဆွေးနွေးရမယ့်ကိစ္စဆိုတော့ငါပြောတာနားလည်ဟုတ်ကဲ့ကျွန်တော်နားလည်ပါတယ်အခုငါတို့လောက်ပါမှာနံပါတ်1အနေနဲ့အခုလွတ်လပ်နေတဲ့ primary နေရာကိုမင်းအရင်ဆုံးရောက်ရှိရမယ်ပြီးရနဲ့ငါတို့ရှိပြီးတော့တလက်တက်ဆရာဝင်ဦးထိုင်ဖို့ဒါကျွန်တော်ပြောတဲ့ကျွန်တော်တို့ယူကကားမောင်းနေဆိုတဲ့လူလေနာမည်ကမိုးမြင့်တော်တာတဲ့ဟုတ်ကဲ့ဟုတ်ပြီလက်စင်းကအနီလက်နဲ့လာပါအနီပါခင်ဗျယူမှာဘာကားကြီးမောင်းအခီးတဲ့တင်တဲ့ဒေါ်စီကမောင်းပါလေဆရာကျွန်တော်တို့ယူနဲ့မြို့လေးကိုပြေးတဲ့ကားကိုကျွန်တော်မောင်းပါတယ်အေးမောင်းရင်မောင်းမျက်နှာလေကွာအလုပ်ကိုအစဉ်ပြောင်းလုပ်ပြရမယ်အာဟုတ်ကဲ့ပါဆရာကျွန်တော်ဆရာကိုအရင်မကြည့်လို့ဒီမှာဆရာရေဟိုကျွန်တော်လည်းတာဝန်ကြည့်သေးရပါမယ်ဒါပဲကွာရန်ကုန်မှာတော့လမ်းကျွမ်းမှုရေးကြည့်တယ်ဒီတော့မပူပါနဲ့ဆရာသူ့ကိုကျွန်တော်လက်တွဲခေါ်လာပါမယ်စိတ်ချပါအေးကွာအလုပ်ကိုရှော့လိုက်တယ်လို့အများကြီးပါဒါမင်းမျက်နှာပေါ့နော်ဖောင်ရင်ဖြစ်ပြီးတင်းလိုက်ကွာအစဉ်ပြင်းတော့နေစားကွာရပါတယ်ဟိုနေစားပဲဖြစ်လာစားပဲဖြစ်ဖြစ်အဓိကအလုပ်ရဖို့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကျွန်တော်တို့တောင်းမပြီးပါဘူးအေးကွာကိုယ်ပြောင်းဆရာကဲမန်နေဂျာကြီးစီကိုမင်းတယောက်တော့တွေ့တယ်ငါမလုပ်မအောင်မလိုက်နိုင်ဘူးအဲမန်နေဂျာကြီးကဘာလို့မှမဘာကန်ရမလဲဆိုတာမန်နေဂျာကြီးကပြောလိုက်တယ်ဟုတ်လားဟောဆရာမလုပ်လိုက်မင်းမီမျော်လင့်ဆုံးနေအမြင်ချင်းဆုံးနေလောကရတဲ့မင်းမီတန်တာရတဲ့မင်းเอกว่ะถ่ายบ่โอเคมึงโอ้เสียรู้ซี้มาบ่อลุขะหมดเว้ยกว่าถ้าบิ่มแห่บยาฮะบะบะบิ่มรู้เลยเสียอะกูรออลุบ่คั่นติดดอกกว่าฮะต้องอะไรเสียนี่บ่งสกาวเลยซ้อมละถอมมากว่าอะผิดกะติโลกว่าเสียมาเรียนด้วยบาละอลุถักกว่าไอ้หรอไอ้เนี่ยมามีอลุขัดน่ะมุบยาเม้งอ่ะแกกว่าอลุยะเลยบยาอลุไม่ยะเลยบยาเบยอ่ะวนเลยพี่เบยอ่ะวนแต่ขันซ่ามาเลยกว่าอ๋อ
မဟုတ်ပါဘူးဆရာကြီး။ကျွန်တော်ကအလုပ်ရန်လိုချင်နေတဲ့သူဆိုတော့ဘာလို့ပဲကြာကျွန်တော်ဝမ်းသာပါတယ်ဗျာ။ဟိုကျွန်တော်ကဆရာမကြီးအိမ်မှာကောင်းမွန်ရမှာဆိုတော့ပို့ပြီးကောင်းတော့ပါဆရာကြီး။ဘာကောင်းလာလဲကွာ။ဟိုဆရာကြီးနဲ့ဆရာမကြီးအိမ်မှာကျွန်တော်ကောင်းမွန်ရမှာဆိုတော့ဟိုကျွန်တော်ချက်မိုက်ပြီးတော့ပူဇော်မလို့တော့အဲ့ဒါကိုပြောတာပါဆရာ။အေးကွာ။ဒါလေးတမျိုးကောင်းတာလေကွာ။မင်းကလှုပ်ကျူးစားလို့အလုပ်သွင်းပြီးတဲ့မောင်အေးပေါ်ရင်မျက်နှာရှိသေးမှာလားကွာ။အလုပ်ကျူးစားကွာ။တော်ပြီလေဆရာမကြီးတို့ကသဘောကောင်းပါလေ။ဟုတ်ကဲ့ပါဆရာ။ဟိုကျွန်တော်တာဝန်ကြည်စီရပါဆရာ။မင်းကခဏခဏပြောဦးလေမို့။မင်းလှုပ်ချင်တာရင်မင်းဖြစ်ချင်တာရင်ရမ်းမလှုပ်မိဘူး။မင်းဖြစ်ချင်တဲ့ဆန္ဒကိုရှည်တမ်းမတင်မိဘူးလေ။ကိုယ့်ဘက်ကကြည့်ရင်အမှန်တရားဆိုတာမှန်မင်မဲ့။သူ့ဘက်ကကြည့်တော့မှန်ရင်မှမှန်။ဘာလို့မမှန်ရမှာလဲဗျ။ကျွန်တော်အမှန်တရားကိုပဲပြောနေရတာ။ तू ကကျွန်တော်ရဲ့အမေ။ကျွန်တော်သူ့ရဲ့သားအဖြစ်အပျက်တွေအကြောင်းရတဲ့အနေထားတွေအကောလုံးရှိတယ်ဗျာစိတ်ချပါဗျာကိုကြီးမှမျက်နှာပြအောင်ကျွန်တော်မလုပ်တလို့ကျွန်တော်ဘောကကျွန်တော်ခံစားချက်ကိုလည်းကျွန်တော်တိကျမှမခံဘူးကြည့်ပါကွာငါငါဘက်ကကြည်မြစဉ်းစားပြောနေတယ်မင်းဘက်ကငါအဓိကထားပြီးစဉ်းစားနေတယ်ကျွန်တော်နားလဲပါတယ်စိတ်ချပါကျွန်တော်ရဲ့ကျွန်တော်မိရဲ့နှစ်ယောက်တည်းရှိတဲ့အခါကျမှပဲအမေကိုကျွန်တော်ဖွင့်ပြမှာပါအမေအနေထားလာကျွန်တော်သိနေရတယ်အဲ့တော့ဗျာအမေကိုနေရခက်အောင်ကျွန်တော်မလုပ်ပါဘူးအေးပါပါငါစကားဖြစ်တာပြောတာဒါပေမဲ့အခြေအနေဖြစ်ဖြစ်အားလုံးဟာရွယ်ရွယ်နဲ့ပြီးဆုံးတာဘာမှမရှိဘူးဆောင်ရပါထိုင်ထိုင်ခုနေ့ကမင်းဆင်းရောလာသေးလားမင်းတို့မပြင်းမှတ်မိနေတယ်ဟုတ်ဟုတ်ဟုတ်ကဲ့ပါဆင်းပါကြီးဟိုကျွန်တော်မန်နေဂျာစီကိုလာတာပါခင်ဗျာမနာမည်ကခင်လာပြီဦးမယ်မပြည့်လို့ပဲခေါ်ပါမင်းနာမည်ရောကျွန်တော်နာမည်မိုးမီတော်ရပါကိုရီးမောင်လို့ရွာဆိုတော့ကိုရီးမောင်လို့နဲ့ရောဆွေးနွေးမျိုးဆက်တော့လာဟုတ်ကဲ့ဟိုချက်ဆွေးချင်းတော့ပါကိုရီးမောင်ကတော့မင်းကိုအရန်ထောက်ခံထားပါရဲ့အဲမင်းဘက်ကလည်းအလုပ်ကိုအလုပ်နဲ့တူအောင်လုပ်ယူတတာကြိုးစားလုပ်မယ်ဆိုရင်အားလုံးအဆင်ပြေမှာပါဟုတ်ကဲ့ပါဗျာ။ဟိုကျွန်တော်စူးစမ်းပြီးလုပ်ပါပါ။မင်းကလေစကားပြောတာဆိုတာဆုံးသွားတဲ့မဖေနဲ့တော်တော်တူတယ်။ဗျာ။မမရဲ့အဖေနဲ့မင်းနဲ့တူတယ်လို့ပြောတာ။ဟုတ်ကျွန်တော်လည်းမမပြင်းနဲ့ရုပ်ချင်းစင်တယ်လို့ဟိုကိုကြီးမောင်ရောပြီးတော့မန်နေဂျာရောကျွန်တော်ပြောပါလိုက်မယ်။ဒီပေါ့လေမပြင်းကဖေးသူတမီးပဲ။အဲ့တော့မင်းနဲ့မပြင်းနဲ့ရုပ်ချင်းတူပြီပေါ့ဒီကတော့လေအဲ့လိုရုပ်ချင်းတူဖို့ဆိုတာရှေးတုန်းကရေဆက်ပါမှဖြစ်မှာကဲမင်းဘက်ကပြင်ဆင်စရာရှိတာတွေပြင်ဆင်ထားလိုအပ်တာတွေကိုကိုယ်မှလုပ်ပေးလိမ့်မယ်နော်ဟုတ်ကဲ့ကဲတော်တော်ဆက်ပါพี่เดี๋ยวท่าได้ไอ้ตัวขอท่าได้ไดรเวอร์ติดเลยสุดแล้วนี่ท่านเนี่ยมิ้นน่ะมั้ยอ่ะโมเมนต์ตัวละครับเนี่ยแม่อ่ะเหนื่อยอ่ะเว้ยล่ะဟုတ်တယ်กูพี่တော့ तू อ่ะตะโกยตะกายะตะมาสุดတော့พี่รู้ไอ้มาเว้ยหนีบ่ तू ก็ပြောท่าได้ก้าวมาดิแม่อุปสรรคดิบาปาลาบีล่ะโอเคอยู่เก็บมาครับเนี่ยไอ้มาတော့အလုတ်ကထွေထူးမရှိပါဘူးမခင်မောကသူ့အတူကားမောင်းတာဆိုတော့အမအတွက်ပဲစိတ်ကိုအသွာပြန်မင်းမောင်းပေးဖို့လိုတယ်ဟုတ်ကဲ့ပါမ
ကျွန်တော်နေနေညာလိုအပ်တယ်လို့ခိုင်းပါကျွန်တော်ဒီမှာအလုပ်ရတော့ပဲအရန်မတန်နေပါကြီးဗျာကဲမဲသွားနားလိုက်အောင်လေဟုတ်ကဲ့ဘုရားဆန်သူ့အတွက်ဘူရောင်လေးမှနေရာလေးတူပြလိုက်ပါနော်ဟုတ်ကဲ့ဆန်ဒီနေ့ရောက်လာတဲ့ driver လေးရဲ့နာမည်ကလူပြည်ဘာမင်းတော့မင်းကိုလဲအဲ့ဒီကောင်လေးကြည့်ရတာပြည့်တဲ့ခက်ဆက်ဆင်ပဲနော်ဟုတ်တယ်ကိုအဲ့ဒီကလေးစကားပြောရင်လေတစ်ချက်တစ်ချက်ဖြည်းဖြည်းနဲ့သိတူတာပဲကောင်လေးကြည့်ရတာမမကြီးပါပဲအလုပ်တွေပါလေလောက်ချင်တဲ့စိတ်ရှိပုံပေါ့လေဒီကောင်လေးလိုအပ်တာရှိရင်လေကိုဘဇံနဲ့တိုင်ပင်ပြီးတော့ပြည်လိုက်ပြီးဝယ်ပေးလိုက်လေဟုတ်ကဲ့ကိုကိုပြောသလိုပါပဲသူကြည့်ရတာအလုပ်စူးစမ်းတဲ့ပုံပါပဲရောက်ကလေးကလေတစ်ချက်မှသူနားတာမတွေ့သေးဘူးကားကိုရေးစေးတယ်ဆက်ဖုန်းကိုလှမ်းပြီးဟိုနိုင်တည်နိုင်တယ်တစ်ချက်မှလည်းညီမနေဘူးကောင်းလေပြီကားဆိုတာအဲ့လိုဂိမ်းဆိုင်တိုင်းမှာတန်ခါကြတာကိုကိုလည်းဒီကလေးရောက်လာမှစိတ်ချမ်းသာတော့တာပဲဟာနှမဆိုပြီးကားမောင်းတော့ပြီကိုကိုလုံးဝစိတ်မချဘူးသလားကိုရဲ့ပြီးစေးချောင်းဆက်တက်ကလေးကကားကိုကိုယ်တိုင်မောင်းလာခဲ့တာပါကိုကခုမှစိတ်မချဘူးဖြစ်ဒါတော့တော်ပြီဟာဟေးကိုစေဘာဟုတ်ကဲ့ကိုရောက်တာနဲ့ကို operation တောင်းနေတာဟုတ်ကဲ့ဒီကနေ့ကနေသွားတော့ပါဆက်ပူသွားပြီပါပြီးသွားမယ်ကိုစားလေးပြီးပြန်ဆင်းလာကြမယ်ကားစင်နေပြန်လာရင်တော့ဟုတ်ကဲ့အခုနေအမေကိုဖွင့်ပြောလိုက်ရင်ကောင်းမလား။မမူရတော့လား။နေရဆိုတော့ပြေးရတယ်။ကျွန်တော်လက်တန်ဝင်ချာ။အမအဲ့ရောတိလာမသိဘူး။မသိပါဘူး။အခုမှပဲအဲ့လိုနဲ့ပဲပြောချင်ဘူးဗျာ။မင်းတို့ကတာမင်းရောက်ပဲရှိတာဆို။ဟုတ်ပါရဲ့ခင်ဗျာ။ကျွန်တော်မွေးစားမိနေတယ်ခင်ဗျာကျွန်တော်မွေးစားမိနေတယ်ခင်ဗျာတော်ရင်ရွှေရဲ့ကျွန်တော်လည်းခင်ဗျာကျွန်တော်မွေးပြီးပြင်ဆက်ပြသွားခဲ့ရတယ်ရှင်းမဖြစ်ရဘူးကျွန်တော်မွေးရဲ့မင်းသားဖြူလားမဲလားတော့ကျွန်တော်မသိခဲ့ရပါဘူးခင်ဗျာဒါတော့ဝါမင်းအမင်းရှေ့မကြီးနောက်မကြီးနှမုံနှမင်းနဲ့ထိုင်ချလိုက်တာဟုတ်မှလည်းမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှမရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြည့်စင်းနဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်你是要多少啊可是要多少。对你要多少吧高啊。
ha alo ya won le ya isa da yi cha ga ita da dilo ba be kwe lu re ma ko chao ne ko shi cha da yi ba be ama so yin le ne ko ni se yin ma ku dao so ku ya yau de mi mi yo ya ကျွန်တော်ကြောင့်ကိုယ့်လာခဲ့တာကျွန်တော်အမေအရင်ကျွန်တော်တွေ့ချင်တော့ကျွန်တော်ထွက်လာခဲ့တာဟာဆောင်ကောင်းလိုက်လားအမေတကယ်ပဲဘာမှမသိတော့တာလားမသိချင်အောင်လဲဆောင်နေရလား ဒီမှာတို့ရောကဆာမိုင်းနဲ့ပြည်နေတဲ့ကွန်တောင်းနေပါတယ်။တို့ရောလူနာရောဟုတ်ဘုံကိုဆာမိုင်းဆာမိုင်းနဲ့ပြည်နေတဲ့ပြောနေတာ။နည်းနည်းပြောတယ်။တို့ချောဆာမိုင်းနဲ့ပြည်ပြဆိုလဲပြင်ပြီးတော့တောင်းနေတာပဲ။ပြတ်လိုက်ပါ။ဟုတ်ပါစေ။ တို့ချိုးစလို့ဘယ်သူများလဲလို့ထိုင်ထိုင်ထိုင်တို့ချိုးမတွေ့ရအောင်တော်တော်ကြာနေပြီတို့ချိုးရုပ်ကိုမနေတော့ဖမ်းပြီးကြည့်ယူပါတယ်ဘာဖြစ်လို့လက်တော်ဆက်တယ်ဖြတ်သွားတာလဲဟုတ်ပြပြတို့အိမ်အတွင်ဆိုတော့လူကောင်းသူကောင်းလေးတွေကိုပို့ချင်လို့ပါဟုတ်ပါပြီကဲပြောပါဦးတို့ချိုးရဲ့လိုင်းကိစ္စဟာဟုတ်ခုလိုင်းကိစ္စတော့လေဟုတ် มาลีหน่อยเกษาบาลีหน่อยบดุเลยมาลีหน่อยสออ๋อโหโหยินเลยเป็ดๆโนไอ้มาไอ้บอลุกแค่เดะโหคลีมาดิลิมาลีหน่อยอ๋อติบิติบิโหญัตนาวางวันนี้เนี่ยกอบาลีโหเปียวดาทีเนี่ยโอเคเอ้ยเปียวมาอูกูตูก็บาเพลุเลยอ๋อเตยสิเพลุลาแค่เดะรู้တော့หอบป่าวโหดอชั่วเล็ดแท้มาลิโหอมตอตะซะโหตะคู่ๆเพลมาซูลุ အဲ့တော့ပြေကိုလာပြီးတော့အကူကြီးတောင်းရတာပါဟုတ်ပါပြီတို့ချောရဲ့ဟုတ်ပါပြီကျမနားလေပါလေဖေတို့ချောဘလူးမအောင်အောင်ရောက်ဟာဆန်ကြီးကနော်ဒါဒီခရီးစရိတ်နဲ့စေကူတာစေလို့တာတို့ချောယူစားလိုက်ဟုတ်ပြီလားနောက်တစ်ခါကြရင်လားတို့ချောမလေးနွယ်ကိုခေါ်လာခဲ့နော်ကျမဘက်ကတက်နေတယ်တော့အကူကြီးပါ ပြည်နေတဲ့အိမ်တော်ကြီးကိုနှောက်ရှက်ဖြစ်မှာစိုးလို့လာပါဘသူမှမသိအောင်သားလို့အခေါ်ခံပြီးရတယ်ကျွန်တော်ဒီဟင်းကထွက်သွားမှာပါဘာယမသိတဲ့လူဘဝတဲကိုရောင်းလဲလဲနဲ့ရောင်းလာခြင်းယမအီဘူးနှုတ်ဂျူတစ်စက်ကိုတန်တာမီခဲ့လေချီးနီတာတန်ခေစွာ ये जी दबाने जीवन गया था ये कह दे मैं ताले को सनाबा जिन्हें
ဖြစ်လို့အခုချိန်နေဟာစာကောင်းနေရတယ်ကျွန်တော်လည်းမမေ့တော်တာဆိုလဲဟိုကကျွန်တော်ကအမေးရသားဆိုတော့မင်းသိတယ်မလားဒီဆွဲကြိုးလေးကိုမင်းကျွန်တော်ပေးရမှာပါလေဘာလိလာပြောနေရလဲဟမ်မင်းဘာလိလာပြောနေရ မင်းပြောတာတခုမှနားမလည်ဘူးဒီဆွဲကြိုးလေးကိုလည်းမပေးဘူးငါမှသားလည်းမရှိဘူးငါမင်းအမေလည်းမဟုတ်ဘူးကျွန်တော်အမေသားပါပဲတို့ကပါပဲဘာလို့လာပြောနေမှလည်းမသိဘူးဒီမှာမပြောပြီးပြီနော်ငါမင်းအမေမဟုတ်ဘူးလို့ပြောပြီးပြီနော်အမေဒီနေ့မှဘာလို့မှရှိပါဘူးအမေ ဘာလို့ကိုယ်ချင်းနေဟာဆောင်ကောင်းနေရလဲမင်းဘယ်တခါပြောရမလဲငါမင်းအမေမဟုတ်ဘူးငါမှသားသမီးလည်းတယောက်မှမရှိဘူးရှင်းနေနော်အမေပြန်ပြောင်းကျွန်တော်ပြန်ပြီးပြောပြပါမယ်ကျွန်တော်ကြည့်ပြင်းခဲ့ရှောင်း ไปลุมติตุติยောက်ลาไปแล้วคลีติยောက်มวยเกเลยอมีมวยเกเลยคลีโอจนเอามวยซะอมีละแต่ดอยชวยซีมาอมีท้าเกเลยลิเมเลยซวยจุลีตะคงเนี่ยมูเมตอราซะจนเอามิสุบิเกเลยอมีทําไมล่ะฮะ ไม่รู้เสร็จพี่รออเมรู้เสร็จพี่รอหาส่องนี้ก็มาแล้วพี่ฮะเมนซ่าก็เนี่ยตึกหลอนแล้วงาเยคงตึกขาวเลยยังถีบไก่งาเสร็จพี่ตีไม่คันจังเนาะเนาะตรอเมซีอยู่ล่ะ ကျွန်တော်ဘာမှလုပ်ချင်တော့မဟုတ်ဘူးအမေမွေးခဲ့တဲ့ကျွန်တော်အတိမပြုတ်တာလေကျွန်တော်လိုချင်လို့အမေကျွန်တော်အတိမပြုတ်ပြီးသွားပြီဆိုတာနဲ့ကျွန်တော်ရှင်ထဲမှာတသက်လုံးတင်းထားပါအမေကျွန်တော်ဘာမှရှောင်မပြောပါဘူးအမေနော်တော်စံတော်စံမင်းပစ္စကိုပိတ်ထားဘာမှမပြောနဲ့တော့မင်းကဘာပြောပြီငါမင်းအမေမဟုတ်ပါဘူးလို့ငါမှလည်းသားသမီးတယောက်မှမရှိဘူးမင်းဘာဖြစ်ချင်တာလဲ ဘာလို့ကျန်တာလဲဘာရွေးချက်နဲ့တင်ကိုရောက်လာတယ်သွားအခုချိန်ငါ့ရင်ထွက်သွားသွားသွားမင်းမထွက်သွားအမေကျွန်တော်ဘာအဲ့လောက်တော့မေးလာပြအမေမွေးခဲ့တဲ့ကျွန်တော်အပေါ်မှာအမေအဲ့လောက်တော့မပြောရင်လာပြဟမ်မင်းကငါမဟုတ်ပါဘူးလို့ပြောနေတယ်နော်ကောင်းကောင်းမွန်မွန်ပြောနေတာနော်အခုချက်ချင်းငါမျက်စိရှိရနေမင်းထွက်သွားမလားမသွားဘူးလားဒါပဲပြောအခုသွားမလားမသွားဘူးလား တော့မှာမေးဒါမဲ့
ကျွန်တော်တော့အခဲ့အမေကိုကတော့ခဲ့ပြရသေးတယ်မလို့ပါဘူးမလို့ငါမင်းအမေမဟုတ်တဲ့မင်းငါ့ကိုကတော့ဖို့လည်းမလို့ဘူးမင်းသာငါမျက်စိရှေ့အောက်ကနေမြင်မြန်ထွက်သွားစမ်းပါမြင်မြန်ထွက်သွားစမ်းပါကိုကြားလိုက်တယ်မလားယင်သူပြောတယ်လို့မျိုးမဟုတ်ရပါဘူးကိုလေပြည့်ပြည့်อ่ะအဲ့ဒီလိုမိမစားမျိုးလည်းမဟုတ်ရပါဘူးကိုကိုပြည့်ကိုအထင်မပေးပါနဲ့တော့ပြည့်ဘာလို့လောက်တောင်တုံ့နှုတ်နေရတာလဲဟမ်တုံ့နှုတ်နေတာမဟုတ်ဘူးကိုကိုခံပြင်းနေတာခံရခက်နေတာကိုကိုစဉ်းစားကြည့်လေသူပြောသွားတဲ့စကားလုံးတွေကဘာအဓိပ္ပာယ်တွေလဲပြည့်อ่ะပဲကလေးတယောက်ကိုတိတ်တိတ်ပုံမွေးပြီးပြစ်ထားခဲ့တယ်လို့လို့ပြည့်ဟာအဲ့ဒီလိုမိမစားမျိုးတဲ့လားဖိတ်ပဲမှမရှိတာသူပြောတာတွေကိုကိုကိုမယုံမလားယင်ပြည့်ရဲ့ဒီကောင်လေးပြောတဲ့စကားတွေကိုကိုကူကယုံတယ်လို့ပြည့်ကများပြောမိလို့ပါကိုကိုအံ့ဩပြီးနားထောင်မိတာပဲရှိတယ်ပြည့်ကြောင့်လည်းကိုကိုသိနေတာပဲကွာပြည့်ကိုနားလဲပြည့်တဲ့အတွက်ကျေးဇူးတင်ပါတယ်ကိုကိုရဲ့ဒီကောင်လေးကပြည့်ကိုကြည့်ပြီးဘာဖြစ်လို့ဒီစကားကြီးပြောရတာလဲ။သူ့မှာဘာအကြောင်းချက်တွေရှိလို့ဒီလိုပြောရရတာလဲ။အဲ့ဒါလေးကိုကိုစဉ်းစားနေတာ။ဟုတ်တယ်။ပြည့်လည်းနားမလည်နိုင်အောင်ပဲ။ရုပ်တရက်ကြီးသူ့ဆွဆွဲတာခံလိုက်ရတော့လူကလည်းထုပ်ပူပြီးသူ့ကိုဒေါသထွက်ထွက်နဲ့អော်လိုက်မိတယ်။သူ့မှာအကြောင်းမဲ့တော့မဟုတ်ဘူး။သူအကြောင်းနဲ့သူရှိကိုရှိရမယ်ဟဲ့ကာကာလေးဘာပြောင်းနေရလဲဟမ်ဘာပြောင်းလဲသားရဲ့ပြောစပြောစမေးပြောစဘာပြောင်းလဲကျွန်တော်လက်မခံဘူးကျွန်တော်ตาဖြစ်အတိမမပြူဘူးတဲ့ကျွန်တော်မောင်းထုတ်တယ်ဗျာငါတော့ဟမ်ပြပြခါခါပြောပြီးမောင်းထုတ်တယ်ဟဟ်လားခင်လာပြီဝါခင်လာပြီဝါဟမ်ဒင်းရဲ့စိတ်တွေပြောင်းလဲသွားပြီပေါ့ကိုယ်တိတ်ကိုမေ့သွားပြီပေါ့လေငါတော့အမေအဆက်ကလေးပြောရသားနဲ့ဒီအတန်းဝိုင်းနဲ့ဖြစ်ပါမလားလို့အမေကနေတားရသားနဲ့ပါရဲ့ကျွန်တော်မှားသွားပါတယ်အမေစကားကိုကျွန်တော်နားမထောင်ခဲ့မိတာကျွန်တော်အရင်ကမှားသွားပါတယ်အဲ့မာရဲ့အေးကို့ဝမ်းနဲ့လွေငွေးခဲ့ရတဲ့သားကိုဟမ်စိတ်စိတ်ကကပြောရတယ်ရှင်းနာဖို့ကောင်းလိုက်တာ
ထားလိုက်ပါတော့မေရကျွန်တော်တွေ့လည်းမတွေ့ချင်တော့ဘူးဗျာမေအမေကိုကျွန်တော်ဘယ်တော့မှစိတ်ဆင်းရအောင်မလုပ်တော့ဘူးနော်အမေကိုကျွန်တော်ပြင်မမိတယ်လို့လောက်ခဲ့မိလို့ရှိရင်လည်းအမေကိုကျွန်တော်တောင်းပန်ပါတယ်မေရအမေကျွန်တော်ခွင့်တော့ပါတော့မလို့ตายเอ๋มโหบาเนี่ยตายเอ๋ตํากูบาเนี่ยเนาะมาตามีเห็นไม่จ่ายอ่ะตัวบาเนาะตามีเห็นไม่จ่ายอ่ะอเมยอ่ะดิมาตาลิโกตาอิงหลูจุ๋มๆซอกๆแก่ตาบาตรุษเสียบาอถอกป้ายมาอยู่แก่ตาไม่หอบอูมาตาลิมาตาลิโซซิอย่างลุกกระเดดดินอเมยลงอ่ะควยไม่หลบอูแท้แก่เนี่ยเดี๋ยวเปลี่ยนไปอ่ะเมย์บาลงหนูเลยเมย์โอ้ตรุษเนี่ยตั้วตื่นมาบ่တော်မင်းရေရှင်းဆရာမိုင်းပါပါတော်မင်းအလုပ်ပြီးရင်ပြန်လို့ရပြီနော်သိလားဟုတ်ကဲ့ပါဆရာမိုင်းဒီမှာတန်ရှင်းလေးလုပ်ပြီးလို့ရှင်ပြန်မှတ်မယ်မနေ့ကျမှစောစောလာခဲ့မယ်ဆရာမိုင်းဘာခိုင်းဆရာရှိလို့လဲဒီမှာဆရာတော့ဘာခိုင်းဆရာမရှိတော့ဟုတ်အဆိုင်ကြီးလာပြီးရင်မုံမြတ်တော်တာကိုလေကားထုတ်ထားလိုက်တော့လို့ကျွန်မသွားမယ်ဆရာမိုင်းမုံမြတ်တော်တာမရှိတော့ဘူးလေဟုတ်ပါပဲဥပစာထုတ်ခိုင်းလိုက်နော်ဟုတ်ကဲ့ပါဆရာမမေဖြစ်ပါမလားတို့ရဲ့စေယုံကြီးပြီးတော့တို့အရှိန်ဝါနဲ့မင်းဖြစ်ပါမလားမေဟဲ့ဘာလို့မဖြစ်ရမှာလဲဟမ်ငါတို့ကကိုကိစ္စနဲ့ကိုလာတာကိုအကြောင်းကိုပြောပြန်မှာပေါ့။ဘာကြောက်စားလဲ။မင်းတို့တခုပြောလိုက်မော်။ဒါအရင်ဆိုရင်အမလေးဟဲ့ပြောရဲပြောကြည့်စမ်းဟမ်ငါနဲ့ပြစ်သွားမှာပေါ့။ဒီအမေနဲ့ဒီသားပြန်ပြစ်ပြီးတော့ငါမှအပြစ်ဖြစ်ရတယ်။ဒီမှာအမေဘာမှဂရုမစိုက်ဘူး။ငါသာအားငယ်နေတယ်။အားအားမလို့ပြောရမှာပေါ့။သူမတော့အတိမှန်ပြူတာ။ပြောတဲ့ရင်ကသားရဲ့ကိုဝမ်းနဲ့လွယ်မွေးခဲ့တဲ့ကလေးကိုဒီလိုလေးလို့စပယ်ပြောလို့ရလားဟမ်ငွေပြီးပြီးချင်တော့ငိုကြီးချင်မှနေတက်နဲ့တက်နေနဲ့ဟာလေမပြောလိုက်ချင်ပါဘူးသူတော့အတိမန်ပြူလေသာဖြူလို့ရပါတယ်အေးရစနမီလာခဲ့တဲ့အမေရဲ့ဘဝအားတော့ဆေးမြူစေတောက်ကြံတော့ဟဲ့တာဘလို့ဖြစ်နေတာသားရဲ့ကဲတော့ကြောဘာမှစက်ပြောင်းနေတာလာမသားရေชวยชินตดอกก็ไม่ก้าวน่ะเว้ยจม้าอะเท่ไม่อยากออกไม่อยากเปล่าจริงล่ะเปล่าไปชินไม่มั่นมิดอกล่ะไม่เข้ามาบ้างไม่ชวยบ้าไม่เข้ามาล่ะดิมาชินคลีก็เปลี่ยนแล้วขอแม่เปล่าไปแล้วเปล่าจริงน่ะเปล่าไปแล้วจม้าไม่มีรู้อย่างเลยเปล่าซะมาบ้าอชูชูนี่เบ็ดเต็มกูหลอกแกไม่ตริจะบอกว่าไม่เสร็จกูเท่มาอ๋อเว้ยพี่จะไปล่ะตั๋วกูไม่ไปซะမဟုတ်ပါဘူးမယ်ရွှေ။အဲ့ဒါဒေါ်ချောလုတ်ခဲ့တာမဟုတ်ပါဘူး။သူတို့ကိစ္စနဲ့သူတို့ပါ။ကဲ။အခုကျမရောက်လာပြီလေ။ဘယ်မလဲ။ဒေါက်တာခင်လာပြီကွာ။ဟေး။မဟုတ်ဘူး။သူမဟုတ်ဘူး။ဖျက်ပြား။ဘာဖြစ်ကုန်လဲ။မေ။တော့လည်းပြောပါဦးမေ။မောင်ပြတားမေရင်မဟုတ်ဘူးဆိုလို့ရှိရင်တားမေရင်ဘာလို့လဲမေဟမ်
ဟမ်မေရှင်ဘာတွေလုပ်ပြီးကလေးစိညှန်းဆက်ထားတာလဲဟမ်အခုတော့ပြက်တော့လဲအားလုံးရှော့ပုံပြီရှင်တို့ကလေသူအများရဲ့သွေးတော့စစ်တော့ကမငဲ့ညာဘူးလုတ်ချင်ရလုတ်ခဲရတာအခုတော့ဒီကလေးကြည့်စမ်းပါဦးရုံတောင်ပြီးခွေးမြောင်းလိုက်ဖြစ်နေပြီသူကမြတ်အမေကိုတွေ့ချင်လို့အာကိုတည်းကြီးနဲ့ဒီအကြည့်ကိုလိုက်လာခဲ့တာအခုတော့တလွဲရဖြစ်ကုန်ပြီလေဘာဖြစ်လို့လာလဲတို့ချောဘာလေးလုတ်ထားလဲဟမ်တို့ချောဘာလေးလုတ်ထားလဲကျမကဘုန်းဝင်လေးလေးပြောပြကျမတော်ချိုးအမြဲတမ်းတသက်လုံးလေးလေးဆက်ဆက်ဆက်ဆံနေတာပါတော်ချိုးပြဿနာကိုလှုပ်ထားရဲဆိုရင်အမှန်တိုင်းပြောပြအဲ့ဒါအမှရှင်းပြလို့ရမှာပေါ့ဒါကြီးအားလုံးတော်ချိုးရဲ့အဖြစ်တွေပါဖြစ်ခဲ့တဲ့အကြောင်းရဒီလိုပါပဲดีโลเว้งโง่นี่โลปี้มะล่ะบ้ามาซีเซนเนี่ยพี่อ่ะอะหญ้าจี้ฉิเลยนี่เปาะนี่เปาะกันเนี่ยดีโลลงเลยงาซีเซนอ่ะแค่ตะนี่ตะชาปูหลามะไปแกนี่บ้าเนี่ยพ้อมะล่ะห่มบ่าเลยโทช่อเยโทช่อก้าวตะลูตาซีมามาจม้าโทช่อซีเซนเนี่ยไต่นานแล้วมาเลยนี่ไปกูจิปั่นวิจินมาของมูนี่โลไม่ผิดป่าวนี่จริงอ่ะมีล่ะแหละมีคนนี่เลยงามขะไหนกูหลุดแต่ลูกกะไอ้พ่อโหบักปอล่ะเนี่ยเนาะแหละลิงกองมาปอตัวรอตัวรอตัวจอยตัวรอมาผิดไหนดิดีไบค์กูผิดชะแกแต่ดิเมอะคู่นี้ผิดชะเลยไม่ผิดพ่อชอบพี่รู้ပြောไล่ล่ะแหละငါကစကားအဖြစ်ပြောတာပါ ਈ ။ညီငါစကားနားထောင်ရင်ပြီးတာပဲ။ငါမှစီစဉ်စရာတွေရှိသေးတယ်။ဒီကိစ္စမျိုးလုပ်တယ်ဆိုတာဒီမှာဒါရှိမှ ਈ ။ဒါရှိမှ။ငါမမိရှာရဘူး။ဒီညတန်ကွင်းရွာမှာလက်တယ်မိုက်ရင်ရှူဆိုတာရှိတယ်ဆို။ဟုတ်ရှိပါတယ်။အဲ့ဒါဘလို့သွားမလဲလမ်းလေးနဲ့နဲ့ညွှန်တာ။ဟုတ်ရပါတယ်။အဲ့ဒီလမ်းနှစ်နိုင်သွား။လမ်းလုံးနာနဲ့ဘယ်ဘက်ကိုချိုးလိုက်။ဘယ်မှာဘသူ့ကိုမေးမေးလို့ရတယ်။အော်ကျေးဇူးပဲကွယ်။ဟုတ်ရပါတယ်။
မောင်ကြီးဟိုဒီဝါမှာလေးလက်တယ်မိုက်ရင်ရှိပြီဘယ်ဟောဒီတက်တယ်ဟိုရှိပြီဟောအဲ့ဒါဟုတ်ကဲ့အဲ့နာလာဆိုရောက်ပြီပေါ့ဘယ်သွားအောင်လဲဘယ်ကွေ့ရကွေ့ကွေ့ရလို့ပဲတက်တယ်ပဲဟုတ်ကဲ့ရောက်ပါမရင်ချွေမရင်ချွေဟိုဒါမရင်ချွေတို့အိမ်မှာလားရှင်ဟုတ်ဟုတ်ပါတယ်ဘာဖြစ်ဆက်ရှိလို့လဲရန်ကုန်ကမတ်တဲ့ကြီးကတစ်ဆင့်လွတ်လိုက်လို့ပါဩဒါဆိုခင်းဝယ်လားတဲ့ရှင်လေခင်းရခင်းရဟုတ်ကဲ့လာရင်ကိစ္စတွေပြောပါဦးကျမနာမည်ကတော့မချောပါဒီကလေးမလေးကိစ္စအတွက်လာတာပါဟိုရန်ကုန်ကမတ်တည့်ကြီးကိုမှတ်မိပါတယ်နော်ဟောမှတ်မိပါတယ်မိဟောင်းဆီအောင်တွေပဲဥစ္စာကဲနိုင်ရဲ့ကိစ္စလည်းပြောပါဦးခင်တာခင်တာပဲလိုလဲလိုရောက်လာတာရောက်လာတာပဲလေဟိုကျမကဤဖွားရုပ်တက်တက်ပဲလောက်တာနော်ဟုတ်ကဲ့ဟိုကလေးဖြစ်ချတာလို့ဘာလို့တော့မလုပ်ဘူးတကယ်လို့အဲ့လိုအစီအစဉ်များရှိရင်လာလာလမ်းအတိုင်းပဲပြန်ပါလားโอ้หอบบ่าวหอบบ่าวရှင်ဘာလို့ဖြစ်ချမှာလဲကျမမွေးချင်လို့လာခဲ့တာပါအဲ့စကောင်းပြီလေဒါဆိုလည်းနားနေနေကြပြီးမှအိုက်ထက်ကလေးချင်းနဲ့ကြည့်ကြတာပေါ့နော်ယေရှုတင်ပါတယ်အမရေကလေးတော့အနေထားမှန်ပါလဲခုဘယ်နှလားရှိပြီ5လပါ5လကောင်းပါလေကဲဒီမှာလေလေခရီးပန်းလာမလားအားရှိတော့အောင်တီးတမောအဲ့လောက်နော်ဟုတ်ကဲ့ပဒီကလေးမလေးနဲ့တော်ချောနဲ့ဘလို့တော်လဲဘာမှတော့မတော်ပါဘူးကျမအိမ်ကပွဲစားပါသူ့မိဘတွေလည်းတော့အလွန်ရင်းနှီးပါတယ်ဒီကလေးမလေးကဆေးကြောင်းတက်နေတာပါဘလို့ဟာဆေးကြောင်းသူလေးပါသူ့နာမည်ကခင်လာပြီဝန်းနဲ့လူငယ်ချင်းဘလို့ကနေဘလို့ဖြစ်လဲတော့မသိပါဘူးအခုလိုမပေါ်မပါကြီးဖြစ်လာတာပါသူမိဘတွေရတဲ့ဂုံတည်ရရှိသေးဆိုတော့ဘယ်လူသိခံဝေးကြပါမလဲကျမကပဲတောင်းဝင်ယူပြီးဥဆောင်ဥရွက်နဲ့လှုပ်ပေးနေရတာပါတကယ်တော့ဒီကလေးမလေးကလေလော်လီပောက်ပြားတာတော့မဟုတ်ပါဘူးကျမလည်းသူများအကြောင်းသိမသိချင်ပါဘူးဒီလိုဖြစ်တယ်ဆိုရင်လည်းဒီလိုဖြစ်ခဲ့တယ်ပေါ့ကျမအလားသိရတော့ပါပြီဟိုကျမကလေဟိုခင်လာပြီဝင်းကိုအထင်သေးမှဆိုလို့ပါတဖက်ကတာဝန်မယူတဲ့အပြင်ဟာပြောမမျော်လင့်မဲနဲ့ကတိုက်လို့ဆုံးသွားပါလေ။ဘာမှဖြစ်ရလဲ။ဟိုတန်းနဲ့ဟိုသူ့ရဲ့ဆေးကြောက်အောင်ဘယ်လိုလုပ်ကြမလဲ။ဟုတ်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 အဲ့အဲ့ဒါတော့လေဟိုခွင့်တစ်နှစ်လောက်ယူထားပါလေရှင်။ဟုတ်ပြီနိ။ကျမဘက်ကတော့အကောင်းဆုံးဖြစ်အောင်မွေးပေးလိုက်ပါမယ်။ယေရှုတင်ပါတယ်မယေရှုရဲ့။ဟုတ်ပြီတော့ကျမရန်ကုန်ကိုခဏပြန်သွားရအောင်မယ်။သူမိဘကိုအကျိုးအကြောင်းပြောပြီးမှကျမတစ်ခေါက်ပြန်လာခဲ့ပါမယ်။ရပါလေ။စီပီသူလောက်ပါ။ကျမသွားနေလို့နေမေးပိုင်းတုံးမှုကြည့်ဟုတ်ကဲ့ကျမရန်ကုန်ခဏသွားလိုက်ပါဦးဒီဘက်နဲ့ကြည့်ပြီးပြောမွေးပြီးခွာပြီးရင်မပြီးသေးဘူးရှေ့ဆက်ဘလူလို့ရမယ်ဆိုတာကျမတို့တိုင်နေဆွေးနွေးရအောင်ကျမလည်းညံ့ကြီးခေါင်းကျုံလုံးလို့အဲ့လိုတော့မပြောပါဘူးချေဘယ်ကသိတယ်လို့မဟုတ်ပါဘူးကျမလက်ခောက်တော့အလုပ်ပြီးမှပဲရှင်းတော့
ตัวมุ้ยนี่พาไปรอซาบุตาบุลาไปได้แล้วเดี๋ยวไปมุ้ยนี่คว้านี่จ้ะเดี๋ยวช่วยแกกิสัตย์ดีมีเงี้ยแกอุ่นเนาะโอ้จะมาดูเลยเปลี่ยนตลอดเดี๋ยวเปลี่ยนไปอ๋อเดี๋ยวเสร็จไปต้องจะเปลี่ยนมีอะไรตุ๊กเนี่ยแล้วตุ๊กมุ้ยนี่เนี่ยโอเคถ้าถึงจะมาเชิญมุ้ยสิ่งกว่าเลยมั้งเนาะ ด้วยวิสัยนั้นเนี่ยแหละกูเมื่อวานนี้พ่อหานี่มาเส้นมะกรูดใส่เส้นน้ำนี่เนี่ยเลยคลีที่ใครมาสูบเปลี่ยนเนี่ยโอเคว่ามาดูแลชีเลี้ยงเปลี่ยนเนาะงั้นยามาจะเทที่มีเสียวว่าล้างสูรอมาลุยมาเส้นบีมาสูรไม่ยากหรอวะยากอะไรมาเลยอามาเลยเปลี่ยนยี่สูบไม่กูเจอว่าสัตว์ตาปลาเลยงั้นยามาเลยเสียวว่าล้างเทที่มี จะรู้พี่มึงจะว่าลีจีสูบจุ้ยไม่เส้นกองพี่นี่หรอวะการอยู่ไปบอกมาเองโอ้ลีจะมาเอาเสียวันตะเทตมีสูบไปแหละเทมันจีบานเองโอ้การเจ้ามันลาลุอาม่าสิคุณลุยเจ้าลาแกอะไรเลยมวยเป็นเลยน้ำแทบพาลีพี่โอเมสุราที่รอเบาไหมอืม อ้าวด่าเราว่ามีอะไรไม่ใช่ไม่จริงน้องจริงนะบุญนี่ไม่ได้ทิ้งใจเลยด่าว่างั้นไม่ใช่ดีแต่เราเนี่ยปฏิบัติอ๋อฉันจะมาไม่เช่นกูสิตัวรู้เลยอารมณ์ยุบเยี่ยมเสียงเนี่ยพี่ว่าเราไม่รู้ยินเจ๋ง你是要多啊，可是要多，都要多了吧？搞的，啊，俺都要回来呀！啊！你是谁的？哎呀，这个你太大！呼，俺家妈，我啥事都弄不成了喏。 ตัวคู่เราไม่จริงนะมันนี่ไงเราหรือวะไม่บ้ามาฮูลีฮูตัวช่อเจียละแต่ไม่เอาไปตัวเจียละบ้ามาอันนี้ไม่ท้าตัวเลยยามาเลยบอกมาเลยก็ยุ่งไม่ใส่ตัวเลยเนาะฮูตัวช่อนางงานยามาบ้าตัวอะไรฮูบ้ามาตัวบ้าอุมาฮูตัวช่อเลยเอวเวนท์ท้าตัวลานี่ละสรอแต่เอ็งลงในเช่นนี่เด้อไอ้เราไอ้ยันเต้าตัวมายาลีตัวเวนท์ลูกค้าเนี่ยลีฮูไอ้มาไอ้บอลลูเรสส่วนเลย ตู้เวชาข้างหน้าผมมาเองคุณกี่สามาเลยตู้เวกุญแจทองทาระเอี่ยนเลยตู้เวอากูเรลี่อ๋อเดี๋ยวรู้ละไม่ที่เผาเกวตู้เจียระเชื่อบ้านนั้นเราไม่ที่ดูข้างซ้ายนี่เราไม่เจียระ
ထဲကမညီမလည်းနားနေနေဘာမှစဉ်းစားမိနေကြားလာနောက်ကိုဝန်နေလားမနေလားမသိဖြစ်နေပြီကဲအေးစင်နာနော်ဟုတ်ကဲ့ပါအမဘာဘလို့ပြန်ညစားမအောင်တို့ချောရဲ့ဟုတ်တယ်မရင်ရွှေရဲ့ဟိုဒီကလေးကိုလေဘလို့မှခေါ်သွားလို့မဖြစ်လို့ပါဟိုသူ့မိဘအတိုင်းဝိုင်းရလဲလေလက်မခံရင်ရဘူးဒီရွာမှာတယောက်ယောက်ကိုပေးလိုက်တဲ့ဒါမှမဟုတ်ရင်လဲစွန့်ပစ်ခဲလို့မှားလိုက်တာဟုတ်ပြီတော့ဟိုထိုက်တင်တဲ့လောက်ငွေတော့လေကျမပေးခဲ့မှာပါပတ်စံပါရေးလဲဒါလူရှင်လူပစ္စတခတ်လုပ်တဲ့ဒီကလေးပဲပြောနေတာဟုတ်ဟုတ်ကျမပြောတာအဲ့ဒီသဘောမျိုးမဟုတ်ပါဘူးဟိုဒီကလေးမလေးကလည်းဆရာဝန်ဖြစ်မဲ့ဆဲဆဲအဲ့လိုကိစ္စမျိုးတွေဖြစ်လာတော့သူ့မိဘတွေကလည်းယူကျုံမရဖြစ်ပြီးဟိုသမီးအဖြစ်ကစွန့်နေမယ်ဘာမဲ့သူလို့ကျမမနေ့တောင်းပန်ထားရတာပါဟုတ်ဒီကိစ္စလေးလေတည်တည်ငြိမ်ငြိမ်ဖြစ်သွားတဲ့ခါကျရင်သူ့ကလေးကိုသူပြန်လာခေါ်မှာပါဒုက္ခပါပဲနော်ကျမလည်းဒီလိုအပေါ်မျိုးတစ်ခါမှမကူးစက်ဘူးချားတဲ့ကလေးကလည်းသနာပါကလေးလည်းမဟုတ်ပါဘူးကလေးအမိနဲ့တနာဖို့ကောင်းပါလေဟွန်းကျမလည်းဘာပြောလို့ဘာလို့မှမသိတော့ပါဘူးဟုတ်ပါတယ်ဟိုကျမပြောတဲ့အတိုင်းကမရင်ရွှေပူညီပေးပါရှင်ဘယ်လိုလုပ်လိုက်တာလဲတော်ချောရဲ့ဒီစင်ဘဘကျမကိုကြိုပြီးပြောထားအောင်မပေါညီဘက်ကကြည့်တော့လေညီအကြောင်းနဲ့ညီစကားပဲပေါ့ငါဘက်ကလည်းထက်တွေ့အောင်ဒီကိုအင်းငါအချင်းချင်းရောက်ခဲ့ပါလေ။ဒီမှာပိုက်ဆံလေးမဖြစ်စလောက်နဲ့နှစ်သိပ်တာလွဲလို့လုံးဝတောင်းရင်ဘူးမပေါ်ပါဘူး။ဟမ်။တို့ချပြောတာအဆန်တကယ်ပဲလား။ဟေးငါညီကိုလိမ့်စရာလား။ငါအခုလိုညီကိုလှုပ်ရတာ။ညီဟာမပြက်အဲ့ဒီအိမ်မှာအလုပ်ပြောင်းဝင်လို့ရတာပေါ့။ညီကလေးခေါ်သွားမယ်ဆိုရင်ကဲဘလို့လုပ်မလဲ။ငါခုပြောရတာလေညီတချင်ချင်းမှာညီကလေးကိုညီပြန်ခေါ်လို့ရအောင်လို့ပြောတာရှင်လဲလျှောက်တာပြားလဲဆွဲတာပေါ့အေးတကယ်လို့ဟိုဘက်ကအပီးပိုင်ဒီကိစ္စကိုပြီးသွားပြီဆိုရင်တော့မှညီပိုက်ဆံရှာရမယ်ပိုက်ဆံရမှညီဒီကလေးကိုပြန်ခေါ်နိုင်မှာပေါ့ညီအစပြောတော့ကတော့ငါစီစဉ်တာကိုဒါကမှမယ်ဆိုအေးအခုငါပြောတာကိုလက်မခံဘူးဆိုရင်တော့นี่หลุดขึ้นมาแล้วหลุดတော့ညီမလေးရဲ့စိတ်ကလည်းအမကိုချင်းစားပါလေစိတ်လည်းမကောင်းပါဘူးအခုကညီမဘယ်လိုလုပ်ဖို့စိတ်ကူထားလဲဘယ်လိုလုပ်ရမလဲအမရေတော်ချော့ပြောတဲ့အတိုင်းပဲလုပ်ရတော့မှာပေါ့ဖြစ်နိုင်တော့ညီမသားလေးကိုအမမွေးထားပေးစီခြင်းနဲ့သားလေးကိုညီမဘယ်သူနဲ့မှစိတ်မချဘူးအမနဲ့ပဲစိတ်ချတယ်ဟုတ်အမဘယ်လိုလုပ်ရဒီကလေးကိုချက်ဖတ်သိပါလေအမရေအမလိုအိမ်အောင်မရှိတဲ့လူလူတယောက်ကိုခုလိုစကားမျိုးပြောတာအားနာပါလေအမရဲ့တိတ်ခါနဲ့အမရဲ့ပါဝင်ကြီးကိုစော်ကားလို့ခုလိုစကားပြောတာမဟုတ်ပါဘူးကျမရဲ့တန်လေးအမလည်းလည်းကိုယ်တိုင်မွေးထားပြီလို့ခုလိုပြောတာပါဘာညီမရေစဉ်းစားစမ်းပါဦးဒီလိုကိစ္စဆိုလွယ်လွယ်နဲ့ဆိုးဖြတ်လို့ရလာမှာမဟုတ်ဘူးကွယ你說就留有差別吧媽耶。哎你說就了。姐媽呢她啊都。你一直都鬧出來的苦吧。
ချစ်မသားကိုပြန်လာခေါ်ပါမယ်။ချစ်မဆက်ဆက်ပြန်လာခေါ်ပါမယ်ပါနေ။တခြားနေလားမရှိတော့ဘူးလားညီမရဲ့။မရှိတော့လို့ပါအမရဲ့။ချစ်မညာတညာလုံးစဉ်းစားပြီ။ချစ်မသားလေးကိုအမအလွယ်လို့ဘသူနဲ့မှမထားခဲ့နိုင်ပါဘူး။ဘယ်တော့ကြောင့်လဲ။ကျမသားလေးကိုကျမဟုတ်တယ်နာမည်ပေးထားခဲ့တယ်နာမည်ဘလို့ပေးထားရလဲမုံမြင့်တော်လားမုံမြင့်တော်လားနာမည်လေးချစ်စရာလဲကဲဒါဆိုလဲစစ်ချလိုက်ကြတာထားပြီးသွားတော့ပြီးတော့အပီဒီတဲ့ငါညီမရဲ့အကြောင်းနဲ့ဆက်တဲ့ဟိုမှာအစီပြည်တာနဲ့သားလေးပြန်လာခေါ်ပေါ့ဟုတ်ပြီလားအမမျောနေမယ်ကျေးဇူးတင်ပါတယ်မရဲ့ချိန်တွေရလဲတရည်ရွနဲ့ကုန်လာပြီအမမရင်ရွှေနဲ့သားလေးရောအဆင်ပြေကြရလားမသိပါဘူးသားလေးကိုထားခဲ့ရတာတစ်နှစ်နေပါတော့ရှိနေပြီသားလေးကိုတွေ့ကျင်လိုက်တာဆောဆရာကြီးပြန်လဲဘာဖြစ်လာလဲကိုပူလီဆုံးသွားပြီ။ရှင်။ဟုတ်တယ်။အုံနောက်ပြီးကြောပြတ်သွားလို့တဲ့။ဟဲ့ဒါပြန်ကတော့ဘလို့လုပ်ကြမလဲ။ဘာလို့ရမှာလဲထော်ချော့ရဲ့။အစတည်းကအဖေမပါပဲမွေးခဲ့တာပဲ။ခုတော့ဘာအကြောင်းဘာမျောလင့်ချက်မှမရှိတော့ဘူး။အစတည်းကကျမလည်းမျောလင့်ချက်ထားခဲ့တာမှမဟုတ်ဘူး။ကိုအားကိုကိုပြီးတဝမ်းတစ်ခါလောက်ကတော့ကျမသားလေးကိုကျမရှာကျွေးနိုင်ပါလေ။ဖြစ်ပါမလားဤဟိုမှာသူ့အနေသူလေတော်ချောတချောင်းလုံးတော်ချောစကားကိုကျမကောင်းကြီးခဲ့တာနော်ဒီတခါတော့ကျမစန္ဒာကိုဦးစားပေးပါတော်ချောရေကျမသားလေးကိုကျမသွားပြန်ခေါ်ပြန်စေနော်ဟဲ့ကိုကိုပဲကလေဟိုတပြည့်စုံမှုရှိမှာကွာခေါ်ပါလားဤဒီမှာတော်ချောငါချင်းကကျမအငတ်ခံပြီးကျမသားလေးကိုရှာကျွေးမယ်သားလေးကျမအနာမှာရှိမှာကျမအလုပ်လုပ်လို့ရမှာကျန်ကျမဒီစိတ်နဲ့လိုးဘပါသွားလိမ့်မယ်။ဟာလေကျမနားမှာရှိမှာ။ကျမကုကုကုဖြေလို့ရမှာမတော်ချော့ရဲ့။ကျမကိုနားလေပေးစမ်းပါ။အေးပါအေး။ဒါဆိုရင်ငါပါလိုက်ခဲ့မယ်နော်။ပါဝင်ကျသွားနေတဲ့သူပဲကျမတို့ဒီမှာပဲထိုင်ဆောင်ရမယ်ဒီနေ့အေးဆရာဝန်မလေးပါလားဟုတ်ပါတယ်ကျမလည်းမြင်လို့ရလို့ကြည့်နေတာမရှိသေးပါလေမရှိရွှေလို့မရှိတော့ဘူးပြောင်းမွားကြပြီဟဲ့ပြောင်းမလာလေမင်းရွှေရလေညီမတို့လာမလားလို့အချင်းတော်ကြာပြီးစောင့်ပါသေးတယ်ကွယ်နောက်တော့ဘာစိတ်ကူးပေါက်လဲမသိပါဘူးမလာတော့ဘူးထင်ပြောင်းသွားတာလေကွယ်ဘယ်ကိုပြောင်းသွားတာလဲအမရေသူဘယ်ကိုပြောင်းသွားလဲဆိုတော့အမမပြောနဲ့တရွာလုံးတော့မသိပါဘူးကွယ်
အဲ့ဒီအချိန်ကစားပါတယ်သူတို့သားမိကွဲကွာခဲ့ရတာပါအဲ့ဒါဒီအားလုံးဟာကျမအပြစ်ကြီးကြီးပါတို့ချောခုလို့ပြေးရပါကျမအောင်လိုက်တာကျမအောင်လိုက်တာချောနေမလီနဲ့ခလေးမွေးတာအမတိုင်းပြောလို့ရနေတာဘာဖြစ်လို့များကျမနဲ့မျိုးယူပြီးလဲသုံးစားလုပ်ခဲ့ရတာကျေးဇူးရင်အဲ့ဒီတော့ကျမစေးချောင်းတက်နေတော့မရှိစိတ်မဆိုးပါနဲ့ဆရာမကြီးရဲ့ကျမတောင်းပန်ပါတယ်ဟိုတောက်ဆရာမကြီးစီလွှတ်လိုက်ရတာလေဒီအမေနဲ့ဒီသားပြန်ဆုံစည်းရအောင်ဆိုလေဂယုဏနဲ့ပါတခြားပါစိတ်မမရှိပါဘူးကျမသိထားတဲ့အသည့်အတိုင်းတောက်ဆရာမကြီးစီကိုလွှတ်လိုက်ရတာပါဟုတ်ပါတယ်ကမပြေအမေကတကယ်ကိုမသိတာပါဗျာနားလည်ပါလေကျမတို့ရေရွှေဦးနားလည်ပါလေကျမနားမလည်တာတို့ချောကဘာဖြစ်လို့ကျမနာမည်ကိုယူပြီးအလွေသုံးစားလုခရတယ်လေဆိုတော့ပဲတို့ချောကျမကိုအမှန်တိုင်းပြောပြပါကုန်မုံမြတော်တာစီမရောက်နေတဲ့ဆွေးကျိုးဟာဖေဖေရဲ့ဆွေးကျိုးနဲ့အတူတူပဲ။ဘာဖြစ်လို့ရောက်နေတာလဲ။မုံမြတော်တာနဲ့ဘယ်လိုပတ်သက်နေတာလဲ။ကျမကိုပုံမှန်လေးနဲ့အမှန်တိုင်းပြောပြပါ။ဟုတ်ကဲ့။တို့ချောအာပြောပြပါမယ်။မလင်းအတွေ့တစ်ချက်အထင်မှာသတိတစ်ချက်လွတ်သွားမိပါတယ်ကွာ။ဟိုမလင်းကဥပလပြောမှလို့မသိပါဘူးကွာ။ဟိုမလင်းကဥတောင်းမှနေတာလေ။မလင်းအခုအဖြစ်ပြက်တည်းကိုတနည်းလေးခင်လာပြီဟို။လုံးဝမသိပါဘူးနေမလင်းနေနော်။သမီးလေးခင်လာပြန်တည်သွားလို့ sorry လုံးဝကိုအဖတ်စလို့မြန်ဖြစ်သွားတော့မှာပါကွယ်တော့မှာမြောက်ဘူးနော်ဟုတ်တယ်ဟုတ်တယ်အထိခံလို့မဖြစ်ဘူးပေးသည်လို့မဖြစ်ဘူးကျပါလေအဲ့ဒီကိစ္စလက်မခံမဟုတ်လေ။မမီဆိုရဲ။ခုကိစ္စမှာဦးလေးတယောက်တည်းမဟုတ်ပါဘူး။မမီနဲ့ကျမမလေးအပြစ်ရှိပါလေ။ခုကိစ္စ။ညီမလေးပြည့်ပြည့်သိပါ။ကျမအရန်ဆိုရင်ပါလေ။ပြည့်ပြည့်ပေးသိလို့မဖြစ်ပါဘူးဦးလေး။ပေးမသိပါနဲ့။ကျမလည်းပေးသိမခံနိုင်ပါဘူး။မင်းနော်မင်းနော်မင်းနော်ဦးကျေးဇူးတင်လိုက်တာကွယ်ဦးရဲ့ဂုံတိခံငဲ့ကွယ်ပြီးတဲ့အတွက်မင်းနော်ဦးဘယ်တော့မှမမေ့ပါဘူးနော်ဘယ်တော့မှဦးမမေ့နိုင်ပါဘူးအဲ့တော့မင်းနော်ဦးစီရင်ပေးတာတော့လက်ခံဖို့ပါပဲဟုတ်ကဲ့ပါဦးလေးဦးလေးစီစဉ်တဲ့အတိုင်းကျွန်တော်လက်ခံပါမယ်အေးဒီကြားထဲမှာတော့တမီးလေးမင်းမေးရောနေပြီးဖို့ပါပဲနော်တမီးလေးကလည်းမင်းနော်ကိုအရခင်နေမှာလားကြောက်ဦးလေကျမတတိထားပြီးနေပါမယ်ကျမလည်းကိုတာဝန်ယူပြီးပို့ပေးထားတဲ့အိမ်ပေါ်လေးတွေရဲ့အခြေအနေအဆစအရာရာသူတို့ရဲ့လှုပ်အားကလေးတွေကိုလှုပ်ပေးရတာပေါ့မလေးຫນွယ်ကိုလည်း
ဒီနေလာအင်ကြီးကိုရအောင်ကျမပဲပို့ပေးခဲ့ရတာအဲ့တော့လေဝင်ရထွက်ရတာပေါ့လင်းနွယ်လင်းနွယ်ဘာချောဟမ်ဘာချောရလဲဒီတစ်ခေါက်ကြာလိုက်တာအေးဟဲဒီတစ်ခေါက်ငါကြာသွားတယ်သိလားမကူလိုက်တဲ့လူတွေကလည်းအချင်းမပြေဘူးခိုးရင်ဖွယ်ရင်လည်းပြင်လာကိုပြဿနာတွေကိုဆုံးနေတာပဲငါမင်းရဲ့ကိုဖြင်းရှင်းနေရတာတော်ပါပြီငါဒီလောက်တော့လုံမစားချင်တော့ပါဘူးအေးဒေါ်စောရတက်ကြည့်ပြီးဆိုတော့ပြန်မလာပေါ့ဟို twin size မှာပြန်တော့အေးစီလာဟဲ့နေပါဦးကွယ်မောလာလို့ငါခဏနားမရသေးဘူးဟာဟဲ့ဟိုဦးနေလာလို့တားဖာတွေမမြင်ပါလားဟိုဦးလေးကတော့ဆက်ရုံသွားတယ်။ဟောမမလေးပြပြကတော့ကြောင်းတက်နေတယ်။ဟောသူဆရာဝင်မဖြစ်သေးဘူး။သူတို့ကြောင်းကလည်းကြာလိုက်တာနော်။ကြောင်းပြီးတော့မယ်လို့တော့ပြောတာပဲဒေါ်ချောရဲ့။ကျမလည်းတေချာတော့တိတ်မသိဘူး။ဟေး။ညီကြီးကလည်းမလန်းစားမှလား။နေမကောင်းလား။ဒီမှာအဆင်မပြေလို့လား။ဟေးငါမင်းနေတယ်လေ။ဟေးပြပြောဦးလေငါ့ကို။ဟဲ့ဘာလဲဘာလို့လဲအဲ့ဒီတော့မှသူ့မှာကိုဝင်ရှိတယ်ဆိုတာကိုသိလိုက်ရတယ်ကျမလည်းခံပြင်းလို့အဲ့ဒီကိစ္စကိုငါရအောင်ရှင်းပေးမယ်လို့ကျမသူ့ကိုပြောပြီးနှစ်သိမ့်ခဲ့ရတယ်သူနေလားရှင်းမလို့လုံးလိုက်တာလေဒီကလေးမလေးရဲ့ရွာကိုကျမဘယ်လိုလုပ်ပြီးမျက်နှာပြရမှာလဲကျမတပည့်လုံးလှုပ်ရှားလာခဲ့တာဘာနာမည်ပြဲမှမရှိခဲ့ဘူးအခုတော့ဒီကိစ္စကြောင့်ကျမရဲ့လုပ်ငန်းနေလေရေစုံညောပြီအဲ့ဒါရှင်းမလို့လုံးတော်ချောကျွန်တော်ခုနပြောချင်တာပြောပါဗျာခင်ဗျားစိတ်ထဲမှာရှိတာဒီကျွန်တော်ပြောပါ။နော်။ဒီကိစ္စလည်းကျွန်တော်တောင်းပန်ပါတယ်တော်ချောရယ်။ကျွန်တော်တောင်းပန်ပါတယ်။တောင်းပန်လို့ရမလားရှင်။တော်ချော။ကျေးဇူးတူပြီကျွန်တော်စကားဆုံးအောင်ငါထောင်းပါ။စိတ်ရှုံနေတာရှင်။ခဏလေးပါခဏလေးပါ။ကျွန်တော်ဒီကလေးကိုတော့ရောရှုံနေဖြစ်တော့ခင်ဗျာမွေးပေးပါဗျာ။ခင်ဗျာဒီကလေးမွေးနေအောင်ခင်ဗျာအားလုံးစီစဉ်ပေးပါတော်ချောရယ်။နော်။ဒီကလေးရောရှုံမွေးပြီးကျွန်တော်ယူခင်ဗျာပြန်လာခဲ့ပါ။ခင်လေးနဲ့မွေးထားတဲ့ကလေးတို့ကိုကျွန်တော်အားလုံးတပေါ်အားလုံးတို့ကိုကျွန်တော်အစီအစဉ်ဆွဲထားပါတယ်အခုလည်းမွေးဖို့ဖောက်ဦးတယ်ကျွန်တော်အစီအစဉ်အားလုံးလုပ်ထားတယ်ဒေါ်ချောခဏလေးနော်ဒေါ်ချောပါစားကလေးမွေးဖို့ဖောက်ဦးတယ်ဒီမှာပြည့်စုံသွားပါတယ်ခင်ဗျားတို့လည်းပါပါတယ်ဗျာဒီဘက်ဆောင်သုံးပြီးတော့ကလေးလေးကိုရောရှုပြခင်ဗျားအစီအစဉ်ဆွဲပြီးအားလုံးကူညီပေးမယ်ဒေါ်ချောနောက်ဆုံးတော့ကျမလည်းတထေးကြီးရဲ့စီမံမှုအတိုင်းခေါင်းငိမ့်ပြီးပြန်ခဲ့ရပါလေလောလောဆယ်ပြဿနာကိုအရင်ဖြေရှင်းရမှာမို့မကြေနပ်တဲ့အဆိုင်အခဲကိုမြူချခဲ့ရပါလေလင်းနီလင်းနီယောဒါလေးယူထားလိုက်อยู่ไม่ได้เนี่ยอุลีจม้าไม่อยู่ไม่ได้เนี่ยแกอาจารย์เตียหลูโหเวจม้าหมั่นอยู่ไล่ไปพี่ดูแลหมดได้อุลีอุ๊ยจะกล้ามาหน้าถอมมาดีบิซิลีอ่ะเฉยๆมาเลี้ยงหน่วยตัวก็ม้วยลาได้คลิปตัวป่ะถอดกูขึ้นเลยกูรู้ปุ๊งชูก็อยู่ลงเนี่ยเราก็อุลีดอสิมคอมพิวเตอร์มาเลยกูจม้าน่าเลยบาเลยจม้าพ่อกองซงเพียจม้าหนีท้อมมาบ่า
ဘသူမှမသိအောင်လဲဘသူမှမသိအောင်လဲထိမ့်သိထားပါမယ်ဝင်တာလေးတာလေးနေရင်လေးနေရော့တာလေးလေးထားပါအချင်းချင်းမှာအလှည့်ပြောင်းတစ်ခုကကိုယ်တွင်မျက်နှာသာပြေးလိုက်လေးနေလို့သားမျိုးကိုနဲ့တူခေါ်ထားပါမယ်ကွယ် ကျွန်တော်မျိုးပါလဲဗျာကျွန်တော်ပြောပါမယ်ကျွန်တော်ရန်သိချင်လို့ပါဗျာကျွန်တော်မျိုးပါလဲဗျာကျွန်တော်ပြောပါဗျာတို့ချွေးအိမ်ရှိပါလေသူကကျန်းမာရေးမကောင်းလို့ပြေးပြရတဲ့ကုနေမယ်လို့ဆိုတို့ချွေးဒီဦးလာခဲ့တာပါဘုကလေးကိုတွေ့တဲ့နေ့ကနာကနာပြော ပြာမိတွေ့နေတဲ့စာသားရှိပါတယ်။ဘာလဲကြောက်ရိမကောင်းတို့ချောနဲ့ကလုံးလုံးနဲ့စိတ်ပေါ်ကခင်ဗျမပေါင်းနိုင်ပါဘူးကွယ်။တို့ချောရဲ့ရှင်ရတယ်ဒီလိုအတွေ့အကြုံတွေ့ပဲတွေ့တယ်လုပ်ပဲလုပ်တတ်နိုင်တော့တယ်ကြားကြောင်းပါတော့ အားလုံးကပြီးတော့ပြီးသွားခဲ့ပါပြီ။ပြန်ပြန်လို့လည်းမရတော့ပါဘူးထွန်ရွှေရဲ့။တို့ချိုးအပြစ်တင်နေလို့လည်းအလကားပါပဲ။မင်းရတော့ရာအခုတော့မပြေမောင်လေးဖြစ်သွားပြီ။ရေးကြည့်တာကမလေးတွင်စီမျက်စုံသွားတွေ့ဖို့ပဲ။ ဒါမှမုံမြင့်တော်တာလေပြုံးမယ်တော်ရင်ရွှေလေးစိတ်ချမ်းသာတယ်ကျမလည်းတက်နေတယ်လို့ကူညီလို့ရမှာပေါ့ကဲတို့ချောကျမတို့မလေးနယ်စီလိုက်ပို့ပေးပါကဲထားမှာ အမေသားလေးမူပြစ်တော်လားဟုတ်ပါတယ်နော်ဟုတ်ပါရဲ့အမေအမေကိုယ်နာမည်ပေးရအမေသားမူပြစ်တော်တာပါအမေအမေသားလိုက်ရှာနေတာအေးအမေသားကိုပြစ်ခဲ့တာမဟုတ် ဆုံးခဲ့တာမဟုတ်ပါဘူးနော်။မင်းရဲ့အပြစ်တွေ
အမေရဲ့အမတွေကိုရှုံးမထွက်နိုင်လို့မတော်လေးကိုမေကုလို့ထားခဲ့ရတာပါသားလေးကိုလေသားလေးကိုအမေလိုက်ရှာသေးတယ်တာရဲ့ဟုတ်ကဲ့ပါအမေသားအားလုံးသိပြီပါလေမေသားမျိုးစိတ်မဆိုးပါဘူးအမေဘလို့အချိန်လေးမျိုးမှာပဲဖြစ်ဖြစ်အမေမိနာလေးကိုကြည့်ပြီးတော့ဒါအမေလို့ခေါ်ကြတာအမေဖလီဖလီတိုင်ဖလီဒါအမေတွေပြန်ဆုံနေကြပြီလေငိုမနေကြပါနဲ့ဒီချေရငိုရမယ့်အချိန်မဟုတ်တော့ဘူးပျော်ရမယ့်အချိန်ရောက်နေပြီမလေးနွယ်ကိုကျမ်းမာကြီးကိုယူဆိုင်ပါမလေးနွယ်ကျမ်းမာမှာအားလုံးလည်းပျော်ရမှာနော်မလေးနွယ်စိတ်မဆိုးပါနဲ့ပြည်ပြည်မလေးနွယ်တမင်ရည်ရွယ်ပြီးမှားခဲ့တာမဟုတ်ပါဘူးပြည်ပြည်ရဲ့မျက်နှာကိုလည်းရေးရေးမကြည့်ရပါမလေးတွင်ရေကြည့်ပြီးအားလုံးကိုနားလေပါလေမျက်နာလေးရေးမကြည့်ရဲစရာအကြောင်းဘာမှမရှိဘူးအခုပြည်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 ဒီကိုလိုက်လာရဲဆိုတော့မလေးတွင်ကလာခေါ်တာမလေးတွင်ရေပြည်ပြည်မောင်လေးတက်တက်လေးအတူတူနေကြမယ်နော်တွင်ရွှေတွင်ရွှေမငူပါနဲ့ဒီမှာဘယ်လိုသဘောမျိုးနဲ့မှပြောတာမဟုတ်ပါဘူးဘယ်လိုပဲဖြစ်ဖြစ်မောင်လေးပေါ်မှာတွင်ရွှေတသက်လုံးကျွန်းပြီးပြည့်စုံစောက်ရှောက်လာတဲ့ကြီးစုကအရန်ကိုကြီးပါဘူးအဲ့ဒီကြီးစုကိုလည်းကျွန်မတသက်လုံးပေးပါဦးကျွန်မခုနကစကားဖြစ်ပြောတာဒီ၃ယောက်ပဲဆိုပေမဲ့တွင်ရွှေလည်းပါမှာဖြစ်မှာပေါ့ကျွန်မရင်တွင်ရွှေရဲ့မလေးနွယ်ရဲ့မောင်လေးရဲ့တသက်လုံးအတူတူပါဟုတ်တယ်နော်မောင်လေးပြောလိုက်အောင်လေဟုတ်တယ်မေမေမေသားနဲ့တူတူနေရမှာနော်မေနော်ရောလို့မေကောင်းနေပြီဟာစင်ကောင်းနေတာမှညမရဲ့ဟုတ်အမလေးဘယ်နေဘယ်လိုပြောရမှန်းတော့မသိတော့ပါခွဲကျမဘယ်လိုဝါပဲရောက်ရောက်မောင်မေဟာကျမသားလေးကိုခုလိုလူတစ်လုံးသူတစ်လုံးချောင်းပြုစုကျွေးမွေးဆောင်ရှောက်ခဲ့တာလေကျမနဲ့တောင်းခုလိုပြန်ဆောင်ကူညီပေးတဲ့အတွက်အမကျေးဇူးကိုကျမဘယ်တော့မှမမေ့ပါဘူးအမရေတော်ပါတော့ငါညီမရေအမလည်းဘယ်ရှင်အကွဲခံနိုင်ပါမလဲဒါပေမဲ့ဝမ်းနဲ့တော်ပြီးငွေခဲ့ရတဲ့အမေတယောက်ရဲ့စိတ်ကကိုကြီးစားနိုင်ပါတယ်ဒါကြောင့်လဲตาလေးကိုသူ့အမေနဲ့တွေ့ရအောင်ဆိုတော့လိုက်တာအေးစုံတူပါကဲဖြစ်စီခြင်းတဲ့အတိုင်းအကုန်လုံးဖြစ်ကုန်ပြီမလားအဲ့တော့ညီကြီးလည်းကြောက်နေနေတော့ဝမ်းလည်းမနေနဲ့နော်ကျမတို့ဒီအားလုံးတသက်လုံးတည်တဲ့အထိပျော်ပျော်ရွှင်ရွှင်နေသွားကြမယ်နော်မင်းနဲ့ရနော်အမေလည်းမင်းနဲ့ရနော်အမေကျန်မာကြီးပြန်ကောင်းတော့အောင်မမပြရဆေးကုပြပါတော့မေနော်မင်းနဲ့ရနော်ဒါတို့အားလုံးအတူနေကြပါမယ်နော်